အလုံးမဲမင်္ဂလာပါရှင်။ Audio Vamis Channel ကနေကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဥနုဘာသာပြန်ဆိုထားတဲ့မေတ္တာပလာဒီကကျမ်းမှာအပိုင်း3တင်ပတ်ပါအောင်လုပ်ရန်နှီးစက်နှန်းနီးမှာအခန်း3အခန်း4နဲ့အခန်း5တို့ကိုဖတ်ပြပေးသွားမှာဖြစ်ပါရှင်။အခန်း3မားလျင်ဝန်ခံပါ။ကျွန်ုပ်နေသောအရက်သည်နယူးယောက်မြို့တည်းဤအလယ်ဘဝတွင်တည်ရှိလေသည်။ကျွန်ုပ်၏အိမ်မှ10မိနစ်လောက်ရှောက်လိုက်ရင်မရှင်းလင်းရသေးသောတစ်တော်ကြီးစီသို့ရောက်နိုင်သည်။နှွေဦးပေါက်လင်းထိုတော်တဲ့ရှိတစ်ပင်ပန်းပင်တို့သည်ဝေဝေဆာဆာရှိကြ၏။ထိုတော်တဲ့တွင်ရှင့်ငယ်ကလေးများသည်အတိုင်များလို့၍ရှင့်ကလေးများပေါက်ခွာကြ၏။ထိုတစ်တော်ကို Forest Bat ဟုခေါ်လေသည်။ကိုလံဘတ်သည်အမေရိကပြည်ကိုရှာတွေ့သည့်နေ့ကထိုတော်ကြီးတွင်ဖြစ်ပေါ်နေသောအခြေအနေတို့မှယနေ့တိုင်ပြောင်းလဲဟန်လက္ခဏာမရှိသေးပေ။ထိုတော်တွင်ကျွန်တော်၏ခွေးဘလူးကလေးရက်စ်နှင့်အတူကျွန်ုပ်သည်လမ်းလျှောက်လေးရှိ၏။ထိုခွေးသည်မကိုက်တဲ့ယုံသာမကတော်တဲ့တွင်လည်းကျွန်ုပ်တို့မှတပါတစုံတယောက်ကိုအလွန်တွေးရခဲ့သောကြောင့်ကျွန်ုပ်၏ခွေးကိုနှုတ်သီးစီးနှင့်တရေကျိုးတို့ကိုတတ်မပေးမိချေတနေ့တစ်နေ့အလွန်တကိုးပြခြင်းနေသောမြင်းစီပလိတ်အရာရှိတယောက်နှင့်ကျွန်ုပ်သည်ရင်ဆိုင်တိုးမိသည်ပလိတ်ဒီခွေးကိုနှုတ်သီးစီးနှင့်တရေကျိုးမတတ်ပဲဘယ်နဲ့ကြောင့်ဒီလိုလွတ်ထားရသလဲဒီလိုလုပ်ရင်ဥပဒေကျိုးလွန်ရာရောက်တဲ့ဆိုတာမသိဘူးလားကျွန်ုပ်လေတန်ခတ်ပြောပြောနှင့်ဟုတ်ကဲ့သိပါရယ်ခင်ဗျာတို့ပင်မဲ့ဒီခွေးကလေးဟာဒီနေရာမှာဘသူ့ကိုမှရန်ရှာလိမ့်မယ်လို့ကျွန်တော်မထင်ပါဘူး။ဘလိတ်ဘာကျွန်တော်မထင်ပါဘူးလဲ။မင်းမထင်ပေမဲ့ဥပဒေကတော့နေမှာမဟုတ်ဘူး။ဒီခွေးဟာရှင်းပေါက်ဆကလေးတွေကိုဖြစ်ဖြစ်ကလေးတွေကိုဖြစ်ဖြစ်ကိုက်မယ်မဟုတ်ဘူးလား။ကောင်းပြီ။ဒီတစ်ခါတော့ချမ်းသာပေးလိုက်မယ်။နောက်တစ်ခါဒီလိုတွေ့ရရင်ရုံးမှာထုချေပြီးတော့ကောင်းပါပြီ။ဟူ၍ကျွန်ုပ်ဒီဝန်ခံလိုက်၏။ထိုဘလိတ်၏စကားကိုနားထောင်သည်ကမှန်၏။တို့ရရင်ခိတ္တမျှသာနားထောင်လိုက်၏။အဘဲကြောင့်ဆိုသောရက်စ်ဒီနှုတ်သီးစီးကိုမနစ်သက်ချေကျွန်ုပ်ကိုယ်တိုင်ကလည်းထိုကဲ့သို့နှုတ်သီးစီးထားခြင်းကိုမကြိုက်နိုင်ထို့ကြောင့်ပလိတ်အလစ်တွင်နှုတ်သီးမစီးဘဲနှင့်တစ်ချိန်လောက်စမ်းကြည့်ရန်ဆုံးဖြတ်လိုက်၏အတန်ကြာစွာမြည်သူကိုမျှမတွေ့ရချေတနေ့တစ်နေ့ခွေးကလေးနှင့်ကျွန်ုပ်သည်တောထဲရှိတောင်ပူဇာပေါ်တွင်လမ်းလျှောက်၍ပြေးနေစဉ်မြင်းစီပလိတ်ရာရှိနှင့်ဖြုံးကနေရင်ဆိုင်တိုးမိနေ၏ထို့ကြောင့်ပလိတ်ရာရှိကစကားဆ ảy ၍ပြောအောင်ပင်မဆောင်မဲဆရာကျွန်တော်ဒီတစ်ခါလက်ပုလက်ချက်မိနေပြီကျွန်တော်ပြည့်အတွက်ကျွန်တော်စင်ကြယ်မပေးတော့ပါဘူးအကြီးတင်းကုန်ဒီတပတ်လောက်ကခွေးကိုနှုတ်သီးစီးတက်မပင်းကျွန်တော်တို့ဒဏ်ရိုက်မယ်လို့ဆရာတတိပေးလိုက်ပြီးပါပဲ။ကဲကောင်းပြီလေဒီလိုပေါ့လူသူလေးပါရှင်းတဲ့အခါကိုခွေးကလေးနဲ့ဒီလိုပြေးရတာအင်တန်စိန်ရှိတာပဲဟူ၍ပလိတ်ရာရှိကဖြင်းညင်းတရားစွာပြန်ပြော၏။စိန်ရှိတာတော့မှန်ပါရဲ့။သူ့ပင်မဲ့ဥပဒေနဲ့ဆန့်ကျင်နေလို့ကိစ္စမရှိပါဘူးလေ။ဒီလောက်ခွေးကလေးကလည်းဘသူ့ကိုမှရံမရှာနိုင်ပါဘူးဟူ၍အရာရှိသည်ကျွန်ုပ်ပတ်မှလိုက်၍ပြောနေသဖြင့်ကျွန်ုပ်ကရှင်ကလေးတွေကိုကြိုက်မှဆိုးရတဲ့ဆရာဟုပြန်ပြောပါသည်။ထို့အခါအိုးကို့လူကလည်းအသေးအဖွဲကလေးတွေကိုတကယ်အကြီးအကျယ်ကြီးလိုလုပ်နေပြန်ပါပြီ။ကဲကျုပ်မမြင်နိုင်တဲ့ဟောဟိုးကတောင်ပေါင်းပေါ်မှာသူ့ကိုဆက်ပြီးပြေးပါစေ။အတော်ကလေးကြရင်ဒီကိစ္စကိုကျုပ်တို့မိကုံကြမှာပဲဟုပလိတ်ရာရှိကပြန်ပြော၏။သူပလိတ်ရာရှိသည်ပုရုဇဉ်ဖြစ်သည့်အတိုင်းရှိသည့်အာဏာကလေးကိုပြလိုက်ခြင်းသေး၏။ထို့ကြောင့်ကျွန်ုပ်ကျွန်ုပ်ကိုယ်တိုင်ကစီး၍အပြစ်တင်လိုက်သောအခါအာဏာပြခြင်းသောဆန္ဒတို့သည်အတော်ကျေနပ်သွားကြပြီးနှင့်ငါချမ်းသာဝင်ပေးနိုင်သည်ဟူသောတကူကိုဆက်၍ပြရန်သာရှိတော်၏အကယ်၍သာကျွန်ုပ်တွင်အပြစ်မရှိဟူ၍ညင်းနေလျှင်ဘလို့ဖြစ်မည်လဲတစ်ဖက်နှင့်တစ်ဖက်ငင်းခုန်ကြရတော့မည်မှမလွဲပင်ထို့သို့ငင်းခုန်မိကြလျှင်ဘာဖြစ်မည်ကိုအစေကိုယ်တိုင်သိပါလိမ့်မည်ဤကဲ့သို့ငင်းခုန်နေမည်အစားကျွန်ုပ်၏အမားကိုရဲရဲရော်ရော်ဝန်ခံလိုက်၏ကျွန်ုပ်သည်သူ့ဘက်ကနေ၍ပြောတော့ကြောင့်သူသည်ကျွန်ုပ်ဘက်ကနေ၍ကာကွယ်ပေး၏ကိုပြန်၍အပြစ်တင်ခြင်းသည်အခြားသူကအပြစ်တင်ခြင်းထက်အခံရမတတ်ပါပေဘူးလားတဖက်သားကတင့်အားပြောမိစကားများကိုတင်ကိုယ်တိုင်ကသူမပြောနိုင်မီကြိုတင်၍ပြောလိုက်ပါတဖက်သားသည်အသွားလိမ့်မည်ထိုအခါတရားလင်69ယောက်သောသူတို့သည်တင်ဤအပြစ်များကိုကာကွယ်၍ကျွန်ုပ်နှင့်ကျွန်ုပ်၏ခွေးကလေးကိုပလိတ်အရာရှိကချမ်းသာခွင့်ပေးသလိုတင့်အားအပြစ်မှချမ်းသာခွင့်ပေးလိမ့်မည်တဖက်သားကိုအလွန်အပြစ်တင်တတ်သောပကြီကားအယောင်းဝယ်လို့သူကုန်တယ်ကြီးတို့ကိုမိမိဘက်သို့ပအောင်ပကြီဆရာဖာဒီနန်အီဝါရင်သည်အထက်ပါနီကိုအသုံးပြုခဲ့မှု၏ကြောင်ညာအတွက်ပုံများကိုဆွဲရ၌တိတိကျကျမှန်ကန်ရန်အလွန်အရေးကြီးနေသည်ဟုသောစကားဖြင့်သူ၏အဖြစ်ပြက်အကြောင်းကိုဆက်၍ပြောပြလေသည်အချို့သောပုံဆွဲဘက်ဆိုင်ရာစာတီးတို့သည်သူတို့ခိုင်းသောလုပ်များကိုအလင်းများလုပ်ပေးစေခြင်း၏ထို့သို့အမြန်လုပ်ရရင်လည်းအနေချင်းမှားယွင်းတတ်သည်မှာဓမ္မတာပင်ဖြစ်လေသည်ကျွန်ုပ်နှင့်တည်သောပုံဆွဲစာတီးများတွင်စာတီးတို့သည်တစ်ဖက်သားကိုအပြည့်ရှာရ၌အလွန်မြင်းရည်ရှက်ရည်ရှိသည်ကိုတွေ့ရဘူး၏ကျွန်ုပ်သည်သူနှင့်တွေ့ပြီးတိုင်းနှလုံးမသက်မသာဖြစ်ရ၏ဤသို့ဖြစ်ခြင်းသည်ကျွန်ုပ်ကိုအပြစ်ရှာသောကြောင့်မဟုတ်သူ၏အပြစ်ရှာပုံကိုသဘောမကျသောကြောင့်ပင်ဖြစ်လေသည်များမကြာမီကထိုစာတီးအတွက်အလုတ်တစ်ခုကိုအလင်းများလုပ်ပေးခဲ့ရမူ၏ကျွန်ုပ်၏ပုံကိုသူ့ထံတွင်အပ်ပြီးနောက်မ
Yamajami, Sanotanto do the Scarpio Jin and Pitin Scarpio Javine, do a look at the Amir Lion Coy. Sanoya Dodo car, Sano Mulin the Tandria e. Sadi the Alun Topa e. Sano go be shy and have been near she e. A bet on to get to swear the knee who you general are taught on in me e. Sano Mamuka, Lila Vipito, Mimi Coco, Mimi a bit day and ego, don't be a queen gong on the pit up by time pure lady. Geno, Tilo so in Pitano, they be surave. Since you have been in Pimere, he big or a chant on him, hope you. Dilo jata, Sian and Lulu Queen. See a bad day, Rago Geno, Tibu Gamare. Kulo Madira, Imtama Shapu Gonabe. Tosadi, a muyadi, Yoti a pound dabini. Geno Bagani, with Geno Gugaway, Sadi. Hotelly, Tata Yimji Bau, a mass of him. Geno, to be a big woman, some may tap it. A mashi a gong, Magong. Pay my baby, Nenegli Malai, a compiacon nave. Sadi, the Geno is a gago tap heavy bio and Josa Bate. To your regional, the attinsa we build or to my build a jay. Geno let a don near Charlie as she. The Dunny to go, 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 pian you a bit in jenny, eat a jane, but a map here. Geno go right at Nita e. Geno, digging some at Geno grand drin in a pot of a ray. But some busy as she, see a meas on beare. Do your accounts on yas as she, and see a yat at them hobala. Geno pian swabby bame. Sadi, ni. Pavilo toka shamle. Pinjinaga nenegli pinjina. Tobe making some shibabu, who ye, Biovini. Geno e gago timo no e. Geno go go pian you a bit in the pit, Sadiga, Geno are a bit in a quemia roje. Sagabio Jabino, Janoko Niles are jubilant, Jano is swag out at Chalamago, Tobi on Tamaka, a loaded to Google and out at Bilai Badidi. Go big go go pong at Pina Shibumulu, Pina Mela and Lulube, go big go go pong at Jai. To your Mimi a big go wink at Sandy, to wink at Dua, Lutaman Ruta, to be Mimia Sidy. To be a Mimi a big go wink at Layatin Api, to wink at Durin, to get to say a Yadago Pansaya Lady. Targa to Google Pop Yaba, eh? Cadispat, diwearing, a tea jay shown the obedango. Sipo joji, Robert Ely, do the outre, Joey can get e. The mind and Robert Ely nit salim yeet out of a jam yarring, e a jam the aluminum to a jam in philly. Lee the third ring, e a maro bonta, tea jay to a mammy she gave. Lady alone, sapia lay she doja, down by bean, the macanang and ya eat the mara jaffas and TV tanto. No to a satin like billion, to test swing it that he pushed the lung at Ugo Bullayan, down my e. Lady, a gay with that, a charter song, dear Opodo, see show me at the epigo, Charlo Valley, a down mum your piano, baby, Uda Hill. Do you love Campo Miaga, do beauty a time low dodge, show me at the chain little go go and mean that the chain me meal dodge on show me at the a sashi to be a down mum your piano e. Do your lady, mimia doll, dear pivot, e do to put up or pit chato, get some you will love me, hobby. Do you sit down, Yadi? See, show your map, Yana Doka. Do the Gurain try you know, Sabini. Till you show an up your babe. But do jam on home, not on Sishonabe, who weep your bia e. The mind sounds on who be jilly, eager to wink and yet or simple to demule, alone shammy pe. Ever have up the time he to be long, he said, go to draw on ye diana alone, he come to their pity. Do we ye dam yarring? A two star dam yadi, the fat dog will make me yen on pizzy e. To your ring, Lumian is a sayare. As you wa beat up your daughter, do it ye dago macaya nido, do ye and bamyadi, miado up it, do ye mace me up till I die? Uda hill. Sabatu de udi, have at e a ye dago, macamayan and daughter, macamayan and jango da she o maca. Have a go, bagame, nyagame, as I she dip it, say ye drain trajan below dogger. Have at the abad and sabian ye me pee. A sway. The jane via missions are like deca, a swim and nitta dos are by good, general corral, long long lala, nitta ladim hoba. Maniga general heat are like the meato, a heat ago. She needs an om nitta doba. Egaza nesaling with a soy the bogo, the other pit. Wanda body. The name it lands only, Egaza nesaling with swim rear on general tando wingas ejamadi. The porta you da swapi. Dingo, ito sasando to the ua, dindi, me get to say tamini. The Karonga Geno y a dandy rent, Dantamia go DLC Taiwi Piazi. Toga Jan Dantamia got a danta to own his son in it. A beggar to Tintadigo Yida Jaya Lady. Tosaya Maborin, Lemma Matuya Doja, a dantamia di. Mimi do you wondering I see the Mago, Wim Winji Pui Yija E. To Dango Pule Doka, Danta to Udi, one neighbor la Pibili, Geno Tando Yai. A dantamia di, do Jango Yasiamishi on Yida Taja E. To go to Tinji di, Jalondi. Lumia Borin, I lumita lochindi. A sashi dipi, he that I die. A dana diaga, muga. Do go, dana matra diang go be he that I lady.
နောက်တစ်ချိန်အတန်းပြန်တက်တော့အခါသူ့အကြောင်းရေးသားထားသောစာအုပ်လုံးကိုသူသည်ထားပြီးဖတ်ပြ၏ဖတ်ပြပြီးသည့်နောက်ဤသို့ရေးသောသူများကိုပြန်လဲရှုတ်ချပစ်တင်လို့သောစာနာသည်ကြီးမားလျက်ရှိတော်လဲထိုစာနာကိုမြို့သိပ်ပြီးလင်အောက်ပါတိုင်းပြောပြ၏အဆွေတို့ငါဟာလူတိုင်းနဲ့မတည့်တာအမှန်ပဲဒီစကားဟာဘယ်နည်းနဲ့မှမမှားနိုင်ဘူးဒီစာရိဖတ်ရတော့စိတ်ထဲမှာတော်နာမိရဲ့တို့ပေမဲ့ဒီစာရိဟာငါ့
ချစ်ကြစေလိုတာပဲ။မင်းတို့ငါ့ကိုမကူညီကြတော့ဘူးလား။လူသူလေးပါးနဲ့ပေါင်းနိုင်အောင်ငါ့ကိုကိုငါဘလို့ပြုပြင်ရမယ်ဆိုတဲ့စာတွေကိုဒီနေ့ညကျရင်ကျေးဇူးပြုပြီးရေးပေးကြအောင်မယ်မဟုတ်လား။ရေးပေးကြမယ်ဆိုရင်ငါ့ကိုငါပြုပြင်အောင်အဟုတ်တကယ်စူးစမ်းပါမယ်။သူဒီညာ၍နေခြင်းမဟုတ်။ဦးတဲ့တဲ့တဲ့တွင်လှက်လိုက်လဲလဲဖြစ်သည့်အတိုင်းပြောတော့ကြောင့်သူ့စကားကိုကြားရတော့အတန်းသားတို့လည်းလှက်လိုက်လဲလဲဖြစ်ကြ၏။တနင်္ဂနွေတစ်ပတ်လောက်တုန်းကသူ့အားဝိုင်း၍ဆဲကြသောလူတစုသည်ယခုအခါတွင်သူနှင့်ညီညွတ်လျက်ရှိကြ၏။ဝင်းဝင်းဖွင့်ပြောတတ်ခြင်း၊နှိမ်ချခြင်း၊တွင်တင်ဒီကိုနာယူရန်အသင့်ရှိခြင်းတို့အတွက်သူ့အားဝိုင်း၍ချီးမွမ်းကြ၏။အတန်းသားတို့သည်သူ့ကိုဝိုင်း၍အားပေးကြ၏။အကြံကောင်းကိုဝိုင်း၍ပေးကြ၏။သူ့ကိုချစ်စားပြုလိုက်ရုံသာမကကုညီခြင်းသောစိတ်ဓာတ်များပေါ်ပေါက်လာပြီးအတန်းသားများကိုယ်တိုင်ကဝန်ခံကြ၏။သူ၏ချူသာသောနှုတ်သည်သူ့အပေါ်တွင်ထားရှိသောအတန်းသားတို့၏ဒေါသမီကိုငြိမ်းစေ၏။ကျွန်ုပ်တို့မှန်သောအခါတစ်ဖက်သားတို့ကိုကျွန်ုပ်တို့ဘက်သို့ပတ်အောင်ခင်းညင်းတာယာစွာဆွဲယူပါကျွန်ုပ်တို့မှားသောအခါကျွန်ုပ်တို့သည်ပြောမယုံနိုင်လောက်အောင်မကြာခဏမှားလိုက်မည်ကျွန်ုပ်တို့သည်ရိုးသားဖြောင့်မတ်သောသူများဖြစ်ခဲ့ပါလင်ကျွန်ုပ်တို့၏အမှားများကိုလှည့်လည်မြန်မြန်ရက်ရက်ရော်ရော်ဝန်ခံပါတိုက်ယူခြင်းအဖြစ်တင်သည်ဘယ်ခါမှလူတလောက်ရမည်မဟုတ်တို့ရရင် short ပေးခြင်းအဖြစ်တင်မျောလင့်သည်ထပ်ပေါ်၍ရလိမ့်မည်ဟုသောစကားပေါင်းဟောင်းကြီးကိုကောင်းစွာမှတ်သားပါလေထို့ကြောင့်မင်းတစ်ဖက်သားကိုတင်ပတ်ပတ်အောင်ဆွဲခြင်းလင်ဥပဒေတာအမှတ်3ကိုမှတ်ထားခြင်းအဖြစ်တင့်၌အကျိုးရှိလိမ့်မည်။အကယ်၍တင့်သည်မှားခဲ့ပါလင်ထိုအမှားကိုလှည့်လည်မြန်မြန်နှင့်လေးလေးနက်နက်ဝန်ခံပါ။အခန်းသည်သဘောပေါက်အောင်လုပ်ရန်နည်း။တင့်သည်ဒေါသထွက်သောအခါတစ်ဖက်သားအားတင့်ပြောလိုသည်များအရာများကိုပြောလိုက်ရလျှင်တင့်မှာမူကားစိတ်ပြေသွားမည်အမှန်ဖြစ်၏။တို့ရရင်အပြောခံရသူတွင်ဗနက်နေပါမည်နည်း။တင့်ကျင်နှက်တကဲ့သို့ကျင်နှက်နိုင်ပါမည်လား။ဒေါသနှင့်ပြောသောတင့်၏အတန်နှင့်ဒေါသနှင့်ကြည့်သောတင့်၏မျက်နှာထားတို့ကြောင့်ထိုလူသည်တင့်ဘတ်သို့ပါလိမ့်မည်လားတင်သည်တင်း၏လက်သည်ကိုဆုပ်၍ကျွန်ုပ်ထံသို့လာလင်ကျွန်ုပ်ကလည်းတင့်လိုလက်သည်ဆုပ်ရန်အစဉ်တင်ပဲတို့ရရင်တင်သည်ကျွန်ုပ်ထံသို့လာ၍ဒီကိစ္စကိုကျွန်ုပ်တို့အတူတူထိုင်ပြီးစဉ်းစားကြရအောင်စဉ်းစားလို့သဘောချင်းကွဲလွဲကြရင်လည်းဘာကြောင့်သဘောကွဲလဲရတယ်သဘောကွဲလွဲတဲ့အချက်တွေဟာဘာရေးဆိုတာကိုကျုပ်တို့ကောင်းစွာသိရမှာပဲဟုပြောပြလင်ကျွန်ုပ်တို့သည်တဦးနှင့်တဦးနီးစပ်ဖို့ရာတင်မဝေးတော့ဒီကိုတွေ့ရမည်ဖြစ်၏ထို့ပြင်လည်းကျွန်ုပ်တို့သဘောကွဲလွဲသောအချက်များကနေ၍သဘောတူညီသောအချက်ကအများကြောင်းကိုလည်းတွေ့ရမည်အပြင်ကျွန်ုပ်တို့မှသာတဦးနှင့်တဦးညီညွတ်လိုသောဆန္ဒနှင့်ဆွဲရှိပါလင်ကျွန်ုပ်တို့သည်ညီညွတ်ကြတော့မည်အကြောင်းကိုလည်းတွေ့ရအောင်မည်ဖြစ်၏ဟု၍ Woodrow Wilson ကပြောပြဖို့၏ Wilson ၏စကားကို John D. Rockefeller အငယ်ထပ်ပို၍နားထောင်တော်သူရှိမည်မဟုတ်1915ခုနှစ်လောက်က Colorado နယ်တွင် Rockefeller ထပ်ပို၍အမုန်းခံရတော်သူမရှိပေအမေရိကန်ပြည်အလုံသမားများသမိုင်းတွင်အလွန်တရာကြမ်းမတ်ဖွယ်ကောင်းသောတပိတ်ကိစ္စကြီးသည့်ထိုနယ်တွင်ဖြစ်ပေါ်နေသည်မှာနှစ်နှစ်မြောက်ကြာလိမ့်ပြီးအကြမ်းဖက်ခြင်းသောအလုံသမားများသည်ကော်လိုရာဒိုမီးသွေးနှင့်တန်ကုမ္ပဏီမှလာကကိုပို၍တောင်းလျက်ရှိကြ၏ထိုကုမ္ပဏီကိုရော့ဖဲလာသည်အုပ်ချုပ်လျက်ရှိလေသည်အလုံသမားများသည်အလုံယုံများကိုဖျက်ဆီးပစ်သဖြင့်စစ်တပ်များကိုခေါ်၍နှိမ်နင်းရသည့်အတွက်အလုံသမားများစွာတို့မှတည်ကြည်ပျက်စီးကြရ၏ဤကဲ့သို့အလုံသမားနှင့်ဒနရှင်တို့သည်တစ်ဖက်နှင့်တစ်ဖက်မုန်းတီးသောစိတ်ဓာတ်များရှန်ကျနေသည့်အချိန်တွင်ရော့ဖဲလာသည်အလုံသမားများကိုသူ့ဘက်သို့ပတ်အောင်ဆွဲလိုသောဆန္ဒရှိ၏ထိုဆန္ဒရှိသည့်အတိုင်းသူသည်ကြိုးစား၏မိကဲ့သို့ကြိုးစားပါသည်။ဤသို့ပင်သည်ရော့ဖဲလာသည်အလုံသမားများနှင့်ခင်ခင်မင်မင်ရင်းရင်းနှီးနှီးဖြစ်အောင်ရက်တက်တပတ်ပေါင်းများစွာပေါင်းသင်းဆက်ဆံပြီးနောက်အလုံသမားခေါင်းဆောင်များနှင့်တွေ့ဆုံရန်ရက်ချင်းနေသည်ထိုသူတို့နှင့်တွေ့သောအခါတွင်သူပြောသောစကားသည်စံတင်လောက်ပြီသည်သူစကားကိုပြောပြီးနောက်အံ့ဩဖွယ်ကောင်းလောက်အောင်ကိစ္စများသည်ပြီးမြောက်လေသည်ရော့ဖဲလာကိုနှင်မွန်းပြက်စီအောင်ဖန်တီးနေသောအမုန်းတက်လိုင်းခဲ့ရဲ့ကြီးသည်ငြိမ်သက်၍သွားလေသည်သူစကားကိုကြားရပြီးနောက်သူ့ကိုချစ်ခင်သူကြည်ညိုသူများအလွန်ပေါများလာလေသည်ပြောရရှိသောစကားများကိုရင်းရင်းနှီးနှီးတာယာချင်ခံစွာပြောသောကြောင့်အလုံသမားတို့သည်အလွန်ကျေနပ်ကြပြီးနှင့်သူတို့ကိုယ်တိုင်ပြင်းပြင်းထန်ထန်တောင်းဆိုခဲ့သောလာကတိုးပင်းရန်ကိစ္စကိုနောက်ထပ်မပြောတော့ဘဲအလုပ်ပြင်ဆင်ကြလေသည်သူ၏စကားစာပုံကိုကြည့်ပါမိမြတာယာချင်းငံသောစကားလုံးတို့ဖြင့်တစားစင်ထားပါသည်။ရော့ဖဲလာစကားပြောနေသောသူများသည့်အခြားမဟုတ်ရက်အနှင်းငယ်ခန့်ကသူ့ကိုတစ်ပင်တစ်ပင်တွင်ကျိုးဆွဲချ၍တက်ကျင်သောအလုံသမားများဖြစ်ကြောင်း
ตัวอีสกาโกไปยินเต็นที่ตรียาบาซีซีเอต้าวันนั้นซีเซียมยานี่ด้วยสงสกาเบียวในเป็นเลยทุกข์ก็ลดมาเมียกูเบียวสิงกาลตัวที่ขันยาตีจีเวพอยู่เจนชิมิมฮอบเบตัวอีสกาเรนอีตัวลายเบียวสุยาจิงกูคงอยู่บาดีอสุยรู้อีเมียกูเล็บเบียวสิบีน้าอสุยรู้อีตามียามยานี่คลีเมียกูบาดุยเกียดเพื่อจันโอรู้ยกูดุยาดีมาแต่เซ็งพินิดุยาจิมฮอบบ้าไม่สุยยินสามยาอพีพีตาดุยจ่ายจิมพีบาดี นั่นอุณหภูมิสูงกว่าเข้มงวดยิ่งในตอนเช้าเช้าเจ้าตัวขมยารุนนั่นอุณหภูมิอีกจุดอ่ะสวีรุ่ยท้าท้าหน้าตาสว่างเนี่ยคุณผิวจะจางตาลีอินเดียก็จะเยาว์ยาบาดีอาซาชิโตสกลมยาโกซิลโลดีเนียร์จีเวทเทตัวเลดีโรเฟลาดีตุยสกาโกเอาบาดันสวีเบียวใจจุดต่อมาเพื่อฉันนี่หาเบียวส่งในทุนนิมยาจีบาเบจุดกำเนจีเอลดมาโกซเลมยากำเนียชิมยานี่กำเนียโยอมยา จะคุยรูปปั้มที่จะดูสงยาต่อคนแล้วกูตัวทำมาอยู่ยาสีเจนตีอีเอเจนฮะพัฒนาบ้าเว้ยอีกตัวลายอย่างที่จะทุกคนอยู่จังหวะเลยจุดที่สาสูบาร์เลยอีตัวตัวยาเจนเลยจุดที่สิ่งที่ไม่ไหนนอนมีมาเข้าบ้าอยากกูสีเวกูจะเนี่ยคนนี้นับเป็นเราต้องหาตาเจ็บบ้าแค่บ้านเลยอ่ะสวยรู้เทมาลูเนี่ยเงี้ยเรากูตาจุดที่บีเนี่ยอ่ะสวยรู้อีเลมาจุดหาตาเซ็งพี่มีพี่นี่รอมาเว้ยต้องไปบ้านสิจังมีจุดจุดมีกูจูนี่จ้าต่อเราต้องมาไม่เอ
ne longa to to ningo ni ba ga ko rai ni no kha ya di bien aswe ro yi ta mi ya mya ne khle mya ko ba twi song kha ya do cha yakhu ti chain pyan twi ya nai chauk tu di ta zain ti yan sa mya ka to ma ho be mai swe yin cha mya ka to twi shi ya ba de yakhu ka to na u na pha sa long khin mi yin ni ni cha do sait dai mya tet jwa ni di kha myo rin chauk tu ne aswe ro na u sa long a chu shi si me pyatana mya ko twi song swe nwi yan a khwin lai ya di twa chauk a mya ji wan da ba de chauk ha company yi a ya shi le ma ho အလိုသမားများ၏ကိုယ်စားလှယ်လည်းမဟုတ်သည့်အတွက်အရာရှိများ၏ကိုယ်စားလှယ်များဆွေးနွေးရာဖြစ်သောဤအစည်းအဝေးသို့ယခုလိုတက်ရောက်ခွင့်ရရှိခြင်းမှာအဆွေတို့၏ထောက်ထားညာတာစွာခွင့်ပြုချက်အရသာလင်းဖြစ်ပါသည်။ကျောက်ဟာအရာရှိလည်းမဟုတ်ကိုယ်စားလှယ်လည်းမဟုတ်ငါတော်လဲကမ္ပဏီ၏အစုရှင်များနှင့်ဒါရိုက်တာလူကြီးများ၏ကိုယ်စားလှယ်ဖြစ်သောကြောင့်အဆွေတို့၏အစိုးနှင့်ကျောက်၏အစိုးသည်တိုင်းရိုက်ဆက်
ဟုတ်တာရောသူဒီတက်ထုတွင်သူသမားများနဲ့အငင်းခေါင်လောက်ပြီးနေဝမ်းတဲ့ရှိသမျှဖွင့်၍ချလိုက်သည်ဟုဆိုကြပါစို့သူ၏လေယူလေတိန်ဖြစ်၎င်းနမိတ်ပြစကလုံးများဖြစ်၎င်းအလုတမားများအသူတို့၏တောင်းဆိုချက်သည်မှားသည်ဟုရေဆွဆွဲပြောဆိုသည်ဟုဆိုကြပါစို့သူမဟုတ်အခြားသောအကိုကမျိုးမျိုးဖြင့်အလုတမားတာလင်မှားသည်ဟုသောစကားများကိုရော်ဖဲလာသည်ပြောကြသည်ဆိုကြပါစို့ထိုနည်းကိုအသုံးပြုလျှင်မိကဲ့သို့ဖြစ
ตัวตรงเดียวตัวตัวที่เต้นนี่ตัวมันใหญ่เต้นบอลเรียนไม่ได้เปลี่ยนในบ้านเลยครึ่งอย่างอายุวาระเปลี่ยนหน้าหนีตัวยามยามอารมณ์เลยชีดจ้างสาวสาวกูกูกลับไปตัวเลยเต้นประตูปามีมหัศจรรย์ลูรูดีไม่สวยแล้วเลี้ยชีดอายุวาระมีอารมณ์เปลี่ยนเลยจริงจังกูเจ็งแต่ตัวมีบ้านเนี่ยในท่าสิ่งนี้ลูรูดอ่ะท่าอยากชีจีมันเนี่ยเดียวจ้ามีนับวันน่าสาวลูกจะตัวมีมันมีดีก้าวสัตว์ที่จะจับไปดีแต่พอตาโกเจ็งจะในท่าสิ่งนี้สิขันเชียร์
င်းဆက်ဆံပါလေကျွန်တို့တို့အလို့တို့လာရောလို့တော့စိတ်ထားများတစ်ဖက်သားတွင်ပေါ်လာကောင်းပေါ်လာပြီမြင်နှစ်ပေါင်း100လောက်ကလင်ကွန်းသည်အထက်အထိပ်ပဲမျိုးပါသောစကားမျိုးကိုပြောခဲ့ဘူးလေသည်ပြောသည့်စကားမှာအောက်ပါအတိုင်းဖြစ်၏ကြားရည်တစ်စက်သည်မုတ်ခါရည်တကားလန်ထက်ရှင်ကောင်းများကိုပို၍ဖမ်းလိုက်သည်ဟုသောစကားလုံးမှာရှီးကြွေမှန်လေသည်လူအရေးကိစ္စတွင်လည်းလူတယောက်ကိုတင်ပတ်သို့ပအောင်ဆွဲခြင်းလင်းတည်သည်သူ၏မိတ်ဆွေစီဖြစ်သောသဘောပေါက်အောင်သူအားရှေးဥစွာပြောပြရလိမ့်မည်တင်းစကားထဲတွင်သူ၏အသေးကိုဆွဲသွောင်းအောင်လုပ်နိုင်သည့်ပြားရည်တစ်စက်ပါပေမည်မိတို့ဆိုစီပြားရည်တစ်စက်သည်တင်ပတ်တို့ပအောင်ဆွဲရနိုင်အလွန်အရေးပါမည်ဖြစ်၏ခင်မင်းရင်းနှီးစွာပေါင်းသင်းဆက်ဆံခြင်းသည်အကျိုးရှိမှန်ကိုဒနရှင်ကြီးများသည်ကောင်းစွာသိရှိကြလေသည်တာဒကတစ်ခုကိုပြပါအံ White Motor Company တွင်အလုပ်လုပ်နေသောအလုပ်သမား2500လို့သည်လကတိုးပြရန်နှင့်အလုပ်သမားအသင်းဆိုင်တစ်ခုကိုဖွင့်ပေးရန်အတွက်အလုပ်ရက်စဲကြသောအခါထိုကုမ္ပဏီ၏မန်နေဂျာလူကြီးဖြစ်သော Robert F. Black သည်အလုပ်သမားများကိုဒေါသဖြစ်ခြင်းချိန်မောင်းခြင်းချင်းချောက်ခြင်းကွန်မြူနီများဖြစ်ကြသည်ဟုဆွဆွဲခြင်းစသောကိစ္စများကိုမပြုလုပ်ချေဤသို့မလုံယုံသားမကအလုတ္တမများကိုပင်ချီးကျူးခဲ့သည်ဤအလုတ္တမများ၏စည်းကမ်းတေဝတ်စွာတပိတ်မောက်ခြင်းကိုချီးကျူးထားသည့်ဆောင်းပါးများကို Cleveland သတင်းစာများတွင်ပတ်စံအကုန်ကြားခံ၍ကြော်ညာပေး၏
တပိတ်သားသမားများပြင်းနေပြီဆိုရင်ဘေ့စ်ဘောကစားသည့်ဘတ်တန်24ချောင်းနှင့်လက်အိတ်များကိုမန်နေဂျာကိုရန်ဝယ်ပေးပြီးလင်ကုမ္ပဏီပိုင်သည့်မိအားလက်များတွင်လာရောက်၍ကစားကြရန်အလုပ်သမားများကိုဖိတ်ကြား၏ခရစ်ကတ်ဘောလုံးရိုက်ကစားလိုသောအလုပ်သမားများအတွက်ကစားရန်ကွင်းတစ်ခုကိုပင်ငှားပေးသည်၏ဤကဲ့သို့မန်နေဂျာကိုရန်ကခင်မင်သောစိတ်ထားများကိုပြလိုက်ရာတဦးမြင့်တာတဦးမှဆိုတကယ်သို့အလုပ်သမားများဘက်မှလည်းခင်မင်သောစိတ်ဓာတ်များပြလာကြ၏ထို့ကြောင့်အလုပ်သမားတို့သည်တပည့်စီများတူရင်းငန်းပြများအမိုင်လဲများကိုငားပြီးလင်အလုံယုံပတ်လဲတွင်ပွနေသောမိချစ်ဆန်များစက်ကူစားများဆေးလိတ်တို့များကိုကျုံပြကြ၏စဉ်စားသာကြည့်ကြပြီးတော့လက္ခဏာများတိုးပေးရန်နှင့်အလုံသမားအသင်းဆိုင်ဒီဇိုင်းတည်ထောင်ပေးရန်အတွက်ဒနရှင်တို့နှင့်အပြင်းထန်တိုက်ပွဲဆင်နေသောအလုံသမားများသည်ကုမ္ပဏီပိုင်မြေကြီးပေါ်တွင်ရှိသောအမိုက်တဲ့များကိုကျုံပြနေခြင်းကိုသာတွေးကြည့်ပါတော့အမေရိကန်ပြည်သပိတ်မှောက်သမိုင်းတွင်ဤအဖြစ်မျိုးကိုတစ်ခါမှမကြုံတွေ့ခဲ့ဘူးကြည်သူတပိတ်ကိစ္စတည်တဲ့တစ်ဖက်နဲ့တစ်ဖက်စိတ်နာကြည့်ချင်းအမျက်ထွက်ခြင်းမဖြစ်ရပဲကြည်ကြည်အေးအေးနဲ့တနင်္ဂနွေတစ်ပတ်အတွင်းပြီးဆုံးသွားလေသည်ဒန်နီယယ်ဝက်ဖ်စတာသည်အမှုလိုက်ကောင်းဆုံးသောရှေ့နေများလည်းတွင်တဦးပါဝင်ဖြစ်လေသည်ဤသူရှေ့နေကြီးတဦးဖြစ်သည့်တိုင်အောင်ရှောက်လဲရ၌ဂျူရီလူကြီးများသဘောတကူပါပဲလူကြီးမင်းများခမဤအချက်သည်စဉ်းစားရန်ကောင်းသောအချက်တစ်ခုဖြစ်ကောင်းဖြစ်ပါလိမ့်မည်ဤချက်များကိုလစ်လူရှုမည်မဟုတ်ဟု၍ကျွန်တော်ယုံကြည်ပါသည်လူကြီးမင်းများခမလူကြီးမင်းများသည်ပုရုဇဉ်တို့၏စိတ်ဓာတ်ကိုကောင်းစွာသိရှိပြီးသည့်အချိန်ဤအချက်များ၏အရေးကြီးပုံကိုလွဲလင်းတကူမြင်နိုင်ကြပါလိမ့်မည်။စသောတာယာနာပြောပွဲဖြစ်သည့်စကားလုံးများကိုသူ၏လျှောက်လဲချက်များတွင်ထည့်၍သုံးလေးရှိလေသည်။ငါစကားနွားရဟုသောသဘောမျိုးဖြင့်ပြောလိမ့်မည်ရှိ။တပတ်သားပေါ်တွင်တင်စည်း၍ပြောလိမ့်မည်ရှိ။ထိုကဲ့သို့တာယာနာပြောပွဲကောင်းသောစကားမျိုးကိုပြောတတ်ခြင်းသည်နမည်ကြီးသောရှင်နေတဦးဖြစ်အောင်သူကိုများစွာကူညီခဲ့လေသည်။ယခုစာကိုဖတ်နေသောအစွေသည်မန်နေဂျာဘလက်ကဲ့သို့တပိတ်ကိစ္စကိုပြန်ဖြေ၍ဝက်ဖ်စတာကဲ့သို့ရှေ့နေလိုက်ရသောအလုပ်မျိုးလုပ်စရာမရှိဟုဆိုစီကောင်မူအနည်းဆုံးအဆွေငှားနေသောအင်လာကကိုမူလျှော့ရန်အလိုရှိသည်ကအမှန်ပင်ဖြစ်တော့၏။ကဲ၊တာယာနာပြောပွဲဖြစ်အောင်ပြောဆိုခြင်းသည်အင်လာကလျှော့စေခြင်းသောအဆွေအားမိကဲ့သို့ကိုညီမီကိုတည်ရအောင်အောက်ပါတံခါးတစ်ခုကိုဖက်လိုက်ကြအောင်ဆို။ OL Shop ဆိုသူအင်ဂျင်နီယာတဦးသည်သူငှားနေသောအင်လာကကိုလျှော့စေခြင်း၏။သူ၏အင်ရှင်သည်အပြောရမှားချောင်းကိုလည်းသူသည်ကောင်းစွာသိ၏။ထိုအင်ရှင်နှင့်ဆက်ဆံပုံကိုကျွန်ုပ်၏တပည့်များအားအောက်ပါအတိုင်းပြောပြဘူးလေသည်။ကျွန်ုပ်ငှားထားသောရက်စိတ်လင်ကျွန်ုပ်နေသောအိမ်မှပြောင်းတော့မည်ဟုအင်ရှင်ထံသို့အကြောင်းကြားလိုက်၏။စင်စစ်မူကားထိုအိမ်မှကျွန်ုပ်မပြောင်းလို့အကယ်၍သာအင်္ဂါကလျှော့လင်ဆက်၍နေခြင်း၏။သူရင်အင်္ဂါကလျှော့ရန်အတွက်မျှော်လင့်ချက်မရှိပေ။အင်္ဂါကလျှော့အောင်အခြားသောအိမ်ငှားများလည်းစူးစမ်းခဲ့ဘူးလေပြီ။မိသူမျှမအောင်မြင်ခဲ့ပေ။အင်ရှင်သည်ဆက်ဆံရန်အလွန်ခရင်သူလူတိုင်းကပြောသည်သူရင်ငါဟာမိတ္တဖလာတီကာကိုတင်ထားတဲ့လူတယောက်ပဲ။ငါနီးရီဘယ်နဲ့နေမယ်ဆိုတာအဖိုးကြီးကိုစမ်းကြည့်ရအောင်မယ်ဟုကျွန်တော်ပြောမိသည်။ကျွန်ုပ်စာကိုရသောအခါအင်ရှင်နှင့်သူ၏မန်နေဂျာသည်ကျွန်ုပ်ရှိရာသို့လိုက်လာကြ၏။ကျွန်တော်သည်ကျွန်ုပ်၏အိမ်တကားဝါ၌အလွန်ရှင်ပြဖော်ရွေသောနှုတ်ဆက်ခြင်းမျိုးဖြင့်အင်ရှင်ကိုတွားရောက်ကြ၏။စကားကိုအတော်ကလေးဖောင်လောက်အောင်ပြုံးပြုံးရွှင်ရွှင်နဲ့ပြောလိုက်၏။သူရင်သူ၏အင်လက်ကကြီးချောင်းကိုစိုက်ရိမ်မပြောဘဲသူ့အိမ်ကိုဘလောက်နှိမ့်ချိုက်သည်ဟုသောစကားမှအစာပြေ၍ပြောလေသည်။ရုံမှာတော့အင်းရှင်ကိုထောက်ခံဆဲရှိရင်စရောပူပါထောက်ခံ၍ချီကျူးဆဲရှိရင်လည်းရဲရဲရော်ရော်ချီကျူးလျက်ရှိပါသည်။သူ၏အိမ်ဆောက်ပုံကိုချီကျူးပြီးလင်ဤအိမ်တွင်အနည်းဆုံးနောက်တစ်နှစ်ဆက်၍နေလိုပါတော့လဲမတတ်နိုင်သောကြောင့်ပြောင်းရွှေ့ရတော့မည်ဖြစ်ကြောင်းအင်းရှင်အားပြောပြ၏။အင်းရှင်သည်ဤကဲ့သို့ပြောမျိုးကိုမိသည့်အိမ်ငါထံကမှမကြားခဲ့ဘူးချေ။ထို့ကြောင့်ကျွန်တော်ရင်းနှီးချိုသာသောစကားကိုကြားရသောအခါရုတ်တရက်ဘာကိုလုံးရမှန်းပင်မသိရှာချေ။ထို့နောက်အင်းရှင်သည်သူ၏ဒုက္ခများနေတကွအစူပူတက်သောအိမ်ငါများ၏အကြောင်းများကိုပါကျွန်တော်အားပြောပြလေသည်။အင်္ဂါတယောက်ကမူသူ့ထံသို့စာစလေးဆောင်တိုင်အောင်ရေးသားခဲ့ရာထို၌အချို့တို့မှအင်ရှင်ကိုစော်ကားသောစာများဖြစ်လေသည်။အခြားအင်္ဂါတယောက်ကမူသူနေသောအခန်း၏အပေါ်ဒက်တွင်နေသောသူကိုအိတ်တိကမဟုတ်စေရန်အင်ရှင်ကတားမပေးနှင့်အင်္ဂါသည်ရက်မစေခင်အခြားအင်တို့ပြောင်းစင်မည်အစရှိသောစာမျိုးကိုရေးသားခဲ့ဟု၏။ကျုပ်အင်တို့အဆွေလိုကြည်ကြည်နက်နက်ရှိတဲ့အင်္ဂါမျိုးနဲ့တွေ့ရတာကျုပ်အင်တန်စိတ်ချမ်းသာပါလေဟုအင်ရှင်သည်ကျွန်ုပ်အားပြောလေသည်။ထို့နောက်ကျွန်ုပ်ကိုယ်တိုင်ကအင်လာကရှော့ရင်မတောင်းမရပဲနဲ့သူကဆက်၍အင်လာကကိုအနေချင်းရှော့ပေးမည်ဟုပြော၏ကျွန်တော်ဒီသူပြောသည့်နှုံထက်ထပ်၍ရှော့စေခြင်းသည်၏ထို့ကြောင့်ကျွန်ုပ်တက်နိုင်သည့်အင်လာကနှုံကိုပြောပြသောအခါဘာမှမငြင်းမဲအင်ရှင်သည်သဘောတူလေသည်ကျွန်ုပ်အိမ်မှထွက်သွားခါနီးတွင်ကျွန်ုပ်ဘက်သို့လှည့်၍အင်ကိုပြင်ပေးစေခြင်းသည်ရင်ပြောတော့ဟုထပ်မံပြောသွားသည်၏အကယ်၍ကျွန်ုပ်ကသာအခြားအင်ငါများအသုံးပြုသောနည်းမျိုးကိုအသုံးပြုခဲ့ပါလင်ထို့သူတို့ကဲ့သို့ပင်ရှုံးမိမှအမှန်ဖြစ်၏ကျွန်ုပ်အောင်မြင်ခြင်းသည်ရင်းရင်းနှင်းနှင်းကြည်ကြည်နနာဆက်ဆံပေါင်းသင်းခြင်းကြောင့်ပင်ဖြစ်ပေသည်။နောက်ထပ်တာတကားတစ်ခုကိုကြည်ကြအောင်ဆို။ဤအချိန်တွင်မိမတယောက်၏အကြောင်းကိုတွေ့ရပေမည်။ထိုမိမသည်ထက်တန်းစားမိမတဦးဖြစ်၍သူသည်အခြားမဟုတ်။လောင်းအိုင်လန်အရေးရှိပင်လယ်ကမ်းပေါ်တွင်စောက်ထားသော Garden City တွင်ဝင်းချံပိုင်း Miss Dorothy Day ပင်ဖြစ်လေသည်။သူ၏အထုပ်ပတိကိုနားထောင်ကြအောင်ဆို။
จำไม่เมื่อสุดสุดกูมีอะไรจะทำอีกนี่เลยสาจุยเองตัวพี่แกอีเมื่อสุดมีอะไรลูกกองทำยังพี่ตัวจังทุกสบายเรื่องอารมณ์ชั่วโมงมาพี่เสียใจอีอีแกตัวเอกันบ่อยมีอะไรหอดเดมูเอ็มดีจำมาหัวมีอะไรสักคนยี่ปีแกพูดเลยดีตัวอะไรทุกเอกันบ่อยเรื่องมุกับป๊อปป๊อปซาซาลูกแกอีนี่เลยสาสาวไปดีสิจังจำมาพี่แกไปทุกสาวไปเรื่องเอ็มมี่กูเลยไม่มีอ่ะจำไม่เอเดอารมณ์ตัวสบายทุกเดียวเท่ากูตัดเลยอีทุกสบายทุกอะไรลูกกองทำยังหัวมีแก
ရှိတဲ့မြားတွေကိုကုန်ထုတ်ရေးကျင်းလိုက်အောင်မြို့အမြဲတရားလျှက်ရှိ သူအဲ့ကံဘွဲကိုဗိုလ်တော်ဦးနေရင်ကျင်းပါပြီနောက်တညရင်လူများနဲ့ပေါင်းသိဆက်ဆံနေများကြောင့်ကိုပြောပြမိတရားပွဲသို့ကျမတယောက်ခဲ့ပါသည်သူတရားပွဲကိုနားနေစဉ်အမိကိုကျိန်မောင်းနဲ့အဖို့ဖြစ်မှာပဲဟူ၍စဉ်းစားမိပါသည်ကျိန်မောင်းလိုက်ရင်သူသည်စိတ်တွင်အောက်တိုးတိုးဖြစ်ပြီးရင်ကျမကိုမုန်းကျင်းတာလေးအဖတ်တယ်လိမ့်မည်သူများမကတဲ့နောက်ကိုကျမအကူညီခြင်းသောစိတ်ထားများအားလုံးလွှင့်ပြောက်ကုန်လိမ
ကောင်းဆုံးမယ်ဘုဒ္ဓဦးနေရောင်ကဖြစ်တာတော့ဖေတက်နိုင်မလဲကွာအစာတွေကိုမင်းကိုယ်တိုင်ဝယ်ပြီးချက်တာမှမဟုတ်ပဲအဲမီရှင်ပြလာပြီနော်ဟုတ်တယ်မမမိဖို့ကြောင့်ငါချက်တဲ့အကောင်ကိုကိုယ်တိုင်မှားတာကျွန်တော်ပြင်မဟုတ်ဘူးကျမမမတီးပြင်အဲ့ခံပွဲတွေကိုလည်းချိန်ထားသေးတယ်အဲ့ဒီဟာတွေကြာရင်မင်းကိုယ်တိုင်ကိုညီရလိမ့်မယ်မိဖို့ကြောင့်လည်းအကောင်ကိုနောက်တစ်ချိန်တော့စမ်းကြည့
ဟင်းလာများကိုအမီနဲ့ကျမတို့နှစ်ယောက်စီမံကြပါသည်သူတို့အဖိုးကြီးကိုတဝက်ဖြတ်လိုက်၏သူရရင်ဗုဒ္ဓဦးနှစ်ကသူကျူးလွန်ခဲ့သောအပြစ်များကိုစိုးစင်းမြတ်ဖော်မပြခဲ့ပါထမင်းစားကန်းနှင့်သူဝင်ကြသောအခါစပွဲပေါ်တွင်အမေရိကန်အလှနှင်းစီပန်းစီများဖြင့်အလှပင်ထားသည်ကိုတွေ့ရ၏ဧကန်ပွဲကိုအမီကိုယ်တိုင်အမဲစောင်းကြလျက်ရှိသည်ကိုတွေ့ရ၏အကယ်၍ထိုနေ့ကကျမဧကန်နေသောသူမှာမေရီမီပြားကြီးဖြင့်လင်ကစားထိုးထက်တိုး၍ကောင်းအောင်သူသည်ပြုစုနိုင်တော်မူမဟုတ်ပေအင်းလျာများသည်လည်းအလွန်ကောင်း၍ပူပူနွေးနွေးရှိလေသည်စပွဲထိုးသည်မှာလည်းအပြစ်တစ်စုံတရာမရှိချေရခင်ကကဲ့သို့စပွဲထိုးတယောက်တည်းမဟုတ်ပဲ၄ယောက်စပွဲထိုးကြလေသည်အင်းလျာကောင်းများကိုအမီကိုယ်တိုင်စပွဲထိုးလေ၏ကျမတို့သည်ထမင်းစပွဲမှထားကြသောအခါကျမ၏အထူးဧည့်သည်ကရှင်တီဟိုတယ်မှုကိုညှို့များထားသလားဒီလောက်ကိစ္စတိုင်းမျိုးကိုတခါဘူးမျှမတွေ့ဘူးဟုကျမကိုမေးပါသည်ညှို့ထားသည်ဆိုသောစကားသည်မှန်ပါသည်သူရရင်အချားအရာများနဲ့ညှို့ခြင်းမဟုတ်ပါခေခေမင်းမင်းရင်းရင်းနီးနီးပေါင်းတဲ့ဆက်ဆံခြင်းဖြင့်ညှို့ထားခြင်းဖြစ်ပါတယ်။နှစ်ပေါင်းတော်ကြာလောက်ကအနောက်မြောက်မစ်ဇူရီပြည်နယ်တွင်ကျွန်ုပ်သည်စင်းရဲပင်ပန်းစွာဖနှက်မပါဘဲတောလန်ကလေးကိုဖြတ်၍ကျောင်းတက်ရစဉ်အခါတနေ့တစ်နေ့နီနတ်သားနှင့်လီနတ်သားတကိုးပြိုင်ကြသည့်ဌာနရေးတစ်ခုကိုဖတ်ခဲ့ပူ၏။ဘသူကပို၍တကိုးကြီးတနည်းဟုအစွမ်းပြိုင်ကြရာလီနတ်သားကကျွန်ုပ်သည်အသင်ထပ်ပို၍တကိုးကြီးကျောင်းကိုပြမည်။ဟောဟိုကအပေါ်အင်ကြီးဝင်ပြီးလမ်းလျှောက်လာတဲ့လူတယောက်ကိုမြင်နေမဟုတ်လား။သူအင်ကြီးကိုချွတ်ပြအောင်အတင်းထက်မြင်အောင်လှုပ်ပြမည်ဟုပြောလေသည်ထို့ကြောင့်နီနတ်သားသည်တင်ကြားတွင်အသာကွယ်၍နေရနီနတ်သားသည်လေပြင်းမုန်တိုင်းကြားလို့မတက်တိုက်ခတ်၏သူရရင်လေအတိုက်ပြင်းလာလေလေဝှက်ထားသောအင်ကြီးကိုထွေရောက်ကြသည်ဆွဲစီလေလေဖြစ်၏နောက်ဆုံး၌နီနတ်သားသည်လက်လျှော့လိုက်ရ၏ထို့အခါနီနတ်သားသည်တင်တိုက်ကြားမှထွက်လာပြီးလင်ထိုလူလင်အပေါ်သို့တဖြည်းဖြည်းပူဇပြိုးလိုက်၏လူလင်လည်းသူ၏နှစ်ဖူးမှချွေးများကိုတုပ်၍သူ၏အင်ကြီးကိုဆွဲချွတ်ပြလိုက်၏ထို့အခါမှအဆွေလီနတ်သားသောတာထက်မြစ်တာသည်တကိုးပုံ၍ကြီးပေသည်ဟု၍နေနသားကလေနသားကိုပြောပြပူ၏အထက်ပါဌာနရေးလေးကိုဖျက်ရသည့်အချိန်ခါလောက်ကထိုဌာနရေးတွင်ပါသောဆုံးမစကား၏မှန်ကန်ခြင်းကိုဘော့စတန်မြို့တွင်ဖြစ်ပျက်သောအချင်းရာတစ်ခုကသက်သေခံရရှိလေသည်ဒေါက်တာ EHB ဆိုသောဆရာဝန်တဦးသည်ဘော့စတန်မြို့တွင်စေကုစားလျက်ရှိလေသည်ထိုဆရာဝန်သည်အထက်ပါဌာနရေးလေးကိုကျွန်ုပ်ဖတ်ကြားရသည့်အချိန်မှနှစ်ပေါင်း30များကြာသောအခါကျွန်ုပ်၏တပည့်ရင်းတယောက်ဖြစ်လာလေသည်ထိုစဉ်အခါကသူ့အဖြစ်အပျက်ကိုအောက်ပါအတိုင်းကျွန်ုပ်၏အတန်းထဲတွင်သူကိုယ်တိုင်ပြောပြပူလေသည်ထိုအခါကဘော့စတန်မြို့ရှိသတင်းစာများတွင်ပနိတ်တေကိုကြားနာစွာဖျက်ဆီးပေးနိုင်သည်ဆိုသောကြော်ညာများအာတူဇေးဟုအမည်တက်၍ထားသောစေးတူစေးရောင်ကြော်ညာများနှင့်စေးစရာအတူရောင်များ၏ကြော်ညာများဖြင့်ပြည့်နှံ့လျက်ရှိပါလေသည်ယောက်ျားများနှင့်သက်ဆိုင်သောယောဂါများကိုကုသပေးနိုင်သည်ဟုကြော်ညာပြီးလျှင်စင်စစ်မှာကမိသည့်ယောဂါကိုမျှအခုမပေးနိုင်ပဲဝေဒနာရှင်များကိုခမည်းတော်ယောက်ျားဘဝတုံးကနီးနေပြီနေနေကလေးလိုတော့တယ်အစရှိသောစကလုံးတို့ဖြင့်၆လံပြီးလင်းငွေကိုသာအယမညစ်ယူလေးရှိကြလေသည်ထိုစည်းစရာတူစည်းစရာရောင်များထံသို့တွား၍အစည်းကိုကူးမိကာမှ
Yoga ma piao di bing, ngaro yo jawa don no mawe hu yin si tisa yoga bing tamman du la bian di di. Pani tidi gu jana sa piya si ma bing nai to chan turu la tere mi ma pao miya miya sa di ji piya si cha li di. Toto piu mi di dra cho siya du siya yo miya ma bu ka. Tangwe nengi sang yi to lakang, oza shi to nengi itama rui kuni apin to lakang, abin ma chan da ya ya cha li di. To siya du siya yo miya ni si du miya gu yang to du miya yi, di yang po nu ma. Tani tisa su yo la di pito chan pos to miu shi lu ji lu ka miya di. ถ้าอยู่จีเจสุบุกันกว่าใจเดี๋ยวเขาเสียเมียก็เลยเสียเมียมันนี่วิตรินสามเมียกูพิจิตรชงชาใจมีอยู่อย่างยิ่งกูสังเวชจัตโตอัติเมียกงเตจิงเงียเมียกงมารีอัติเมียยังเฮียเมียตะลุเมียอัติเมียดีจันยิจันยุเทวันวิสุบุกันกว่าใจตัวอย่างตัวอีสุบุมุดีชินีเมียตาพิเลดีอีจันยังมีกูมัตยาจันยังอภิพิเปปเป็นเปียนอุบลีพิลูจารินพิจิตรชงชาใจโตเลยวิมีนอะไรโตอัมเมียพิโอกาจังทูจูซาจัตดีเลยอัลฮัตตาพิเคย ทุกเช้าก็เสียงวิ่งดีมหาโพสต์และครีนจีบอยเต็มยูตากังเพื่อมาในกาลุจีพิเลดีทุกเพื่อการเล่าปานีดูวันวันกันกว่าเขยดูตอนเล่าปามยามทุกชาติทุกจังทุกมาตุรอมยากูนี่นี่ยังกิสามาโนลินจันนี่ลงมาเกี่ยรอมีเชนิดูยาวเขยดีแต่ยาตนาถ้าเขาจะเล่าเรื่องทาวดาวิดีชีข้าก็โพสต์มิวสิมีที่จะอุติอากามยามเส้นสายเก็บตัวนี้จะคุกตัวมีดีใจสังเวียนจูใจ ตัวนี้มาโดยตอนนี้สูบกันกว่าตอนนี้มีมั้งเหรอพี่ผมอยากบอกสูนี่เป็นพี่เลยดิตัวนี้มาตรินสาปัญชินยากรังก์สูบบ้าจอนยามีกูพี่เชิญละเอาโลตอนนี้เป็นพี่เลยดิทุกจังเสียเวนวีดีโพสต์ทางหาเอตรินสาปัญชินทางดูสารสังเฮเลยดิทุกสารเรื่องโพสต์ทางหาเรตรินสาโกเสียเวนดีมีมีอัตชินจีจังทุกตรินสาโกตุกุระเมียนพัจจังทุกตรินสาในป่าตอนเรียนมีมีอัพยิ่งจัง กองจีบันดีเลยลงกองจังมีตาสุดจะสุดพยายามจะพูดไม่เพี้ยนในกองจังทุกตัวอย่างส่วนทุกตัวนี้สามีมีอิงแกลนปีเรนกองจังตัวนี้สามพี่เมริกันเป็นลงสีตัวนี้สามกำมือเรนจะสร้างอบายเป็นพิธีหุ่นชี้จังอาซาชิดีโรโกฮิตาบินเอาสั่งเลยยี่ดีมาอบายแต่งพิเลดีตัวอย่างส่วนทุกตัวนี้จะเอามาแต่มีเงี้ยเดียวชีบัดีลงกันตอนนี้ก็ตัวนี้จะมีกระดิ่งปนิตรีพิบิมีหุ่นตัวสวยตัวนี้สามเรามาจอยนาร์สังกูตัวอาเจริญสับพับยาบินเอง ทุกจอยนาร์สาเรนในป่าตัวชุดสกุลมีไอเทมเป็นกุมีดีหุ่นจันโออาเปียนเบียวบัดีทุกตัวมีตัวขาพากันเพื่อจุดจันโอยตั้งไอเจมาอัตโอเป็นเมนทักขับไปเลยอันนี้อาทายาจะตัวบัดีตัวมีกุมีเกตุเปียนพิยามันมีชาบะสวยตรินสากุบอสตรงมิวสิลูกองทายมีไอในในพัจจาบัดีอาเกวิจันโอตั้งไอเจนเอ็นเรนทับปะเชียมีพิบแยกเข้าไปเลยอาชาตัวลูกองทายมีไอในในอีเกตุเป็นพิจังกังดีมหอบาล้อ อ่ะสวยเรนอ่ะเกี่ยวกับมีกลิ่นเดียวชีเก็บไปเลยอีลูจอนยามีกูพัจจัยอ่ะสวยดีเข้มผิวพามีละอ่ะเกี่ยวกับสวยแต่มีเลยดีพามีตัวจังอ่ะสวยอ่ะทุกจอนยามีไอจังกูทับไปนี่ได้ไม่เกิดดีสุดอ่ะสวยดีมีเกิดตัวเปลี่ยนผิวสูบพามีได้อ่ะชาวพับไปเรนเปลี่ยนสมบิพิโตอีเกิดตัวเรนสากังตัวสังเรนพากันมีอะไรก็ตัดต้นมีมีก็อยู่พามีกูจะใช้เรนเนี่ยพินิยาตัวทุกจอนยามีบุปผาชีนี่ดีจ้ะจันโอวันเลยบัดดี อ่ะสวยตรงนี้สาวกูพัดที่ชาตุเมียก็เลยยกคู่แก่ตัวจันโอซีมาชั้นเมียจิมพิอาตุรูพิจารณ์เลยมีหุ่นสวยมาไหนบ้างมีล่ะสาชิติพิชิตาบินเลยทุกสาวกูปูไลอีน้องเนี่ยจัดตัวค่ะโพสต์ดันฮาร์เรตเรนซ์สาวปัญชินธรรมะเสียวงฟีชันตุสารสังลาเลยดีเสียวันดีทุกสาวกูเนี่ยบางต้องใส่หลักกังสาเต็งทับินะจันโอยแต่งตาจะอุปถัมภ์ค่ะจันโออาทุกสาวกูเบย์ทุกสาวยังสวยมาจะทำกูอยากเลี้ยงเนี่ยเอาตัวบาลาสตงยาพิเลยดีเอชฟรีอันดี บอสตันมัสสวีคเมียซาดิทันตุสัตย์ยานิสวนในปีปุ่นไล่ตัวซาดเจสุทูเดนชิบาดีทัวซาเรนเป็นบ้านชิดอเกซันในซาลิเวจันโอเลสเซนซาเลชียทัวซาโกยาโตคาร์เรมะมีดูมีบอลลอยามิโกตันไอทันชาปิบารอมิยังคู่จันนันนิกาซาบิเวบอสตันฮาร์เรตเรนซาเรมะยินยันตัวซาบิมิอาโกลงลงเล่าพิบิไล่บารอมิยังคู่เชนคาร์เรนต์คาร์เรพิมพ์ไม่พิบในเดียดอสีจันยามิอาโกเลมังนินนัมะ ตอนนี้มีพัชชุนในอังกังสวาบิวพิงเทตุนเปวามีอีกสาวเรื่องนี้เป็นที่จดจิตสุทูเดนชิบาจังทว่าลิวอีฮัสเก้ทวิตุอีสอดีเยชูคริสต์มาเมื่อมีเนปปังชาวลาวกับรูสเซเปียนอีนันดอรินคาซายาตอคริสเวย์เวจันต์อูพิวิกับปาติมิตันายมีอาโกฮิตาเกบุลีดีเนปปังนัทฮังไงลาวกับเอเดมิโรเรนลูตบอลเนสซาลิวิตุยิ่งเกิดตอนนายโรดีอยากคู่เชนที่มีดีมีอันไหนมิสูมันกันเลี้ยงชีเลดี ลีน่าตาจะลีน่าตาดีที่เอ็นจีโก้ป่วยเลี้ยงเอาชอบพิเศษในเลดี้ยาตาจะยินยินนี่นี่บางเดือนสั่งเจเน่ชิมอนทอปนาบิวเจโนดีรูดายาวอีสิตาโก้พยายามเอาอย่างไร
Korean bada gugwe do nai ngay miya aalong si lu apang wang yu subu gangkwa cha chanta yi bali di. Bia yi da za di, mo ka yi da ka lan ta xingao miya gu bubi pan nai di hu do. Lin gong yi za ka gu mami bali ni, din pa tu pa aung da pa ta gu sui yu jin bali ni. Upli ta ama li gu mami bali ni, chu chu ta ta ni sa ba. Akan nga, sukari di ni gong da le. Lumia ni zaka bio yin shi doa ka, ten ni to lumia tpo mtu nai doa zang ka sa yu mbio li ni. Ten ni to lumia tpo tu nai doa zang miya gu atu ku yu biwi sa ba li. Ten ni tpo kwen ni doa ka, ten yu sa bong ma le, nao song nai to lumia yu sa di niya tu shao mi piwi. Yu sa jia bo rin tpo ma kwen lue be, to yu sa jia tu shao am la ya di ni bo ma da li. Tpo kwen lue jin pi zang gu le, ten ta nai ke ba li, atu ku yu biwi piyo ba li. Sakrika dapatago, in in huwe, in lai ni aung lo ba. Hi in hu do saka go dong gwe miya aung ten dan naite miya juza ba. Hi in hu do saka dalong di, pyo mi ni bian yu yu ten ya elong ken yun do akka kej gu pi li di. Lu diao di, hi in hu su mi ni du yi gong de ka go sang di do tpo ya da pi. Pyo bi do saka go nao tra ma bian no ji. Pyo mi yu do gli cha do ka, hi in su do saka go dong mi di dra. Ma zang go di si do le du yi gong de ka go ngay nya siya si de da pi. Ta yu ma bian ji. Xiaomi do saka go sut dwe yu tami pi yi. Cho jang lu ta u tiyang ni saka piyo do ka tu tpo tu nai di jang ma sa yu piyo yan. Yi ji zong pi li di hu yu. Professor Overstreet di. Da pa ta bo oza nyan ang long ni sa o ta o duen di lin yi ta ta li di. Saka piyo jin le du ta u di da pa ta a in in hu yu in lai si mi saka miyo go sa yu piyo li si di. Yi ni a pi da pa ta yi say da go tu piyo ta miya rin in lai chin ang piyo bi lai li di. In lai ang lo do ni go atong piyo mi ta pi. New York Mural Greenwich Ngwe Su Pantai Ma. Ngwe Gai Sa Ye Ji Chen Iwa San Di. Ngwe Su Mi Du Da U Go Lan Lu Ye Ma Toa Aung Da Tha Lai Nai Di Di. To Ni Go Da Ma Tong Mi Lin To Du Di Chen Iwa San Du Pantai Duin. Ngwe Su Pi Chen Ma Su Pi Lai Mi. Chen Iwa San Ga Au Ba Tain Pyo Pya Bu Yi. Da Ni Da Nai Chano Du Pantai Du Lu Diao Di Ngwe Su Yen La Yi. Chano Di To Du A San Ya Sa Yue Sa Ra Miya Gu Bi Yue Lu A To Cha Miya Gu Hi Zi Di Di. Tong San Dai Me Go Miya Gu Mi Ya Cho Me Go Miya Gu Da Pi Bi Lin. Acha mei gu miya gu mu ka mi di ni ni miya ma pi nai hu yu a di li ni bai li a shi yi. Lu miya ni bong ni sa sa di ni miya gu mi li la bu kin ka da su li. Zong mi lao ka miya ma pi nai ka miya o di ba ma ngui su bu jo du la ma ka nai bu hu. Dong di di piyo lai mi pi yi. Di lu piyo miya gu shi rong ka piyo ke bu zong zano di xe xe ni wun ka ya mi pi yi. Di lu piyo lai ya li shi ka rong ka zano ma ato ya da shi da yi. Pantai ma bu du bu pi di gu piya lai yong da ma ka pantai yi si kan up li du gu piya si jin lu miya bu hu yu. Kama ma le piyo lai te yi. Tu ya re jano tu yi ju go saan ya yin a dra jano tu si tu win la do lu ma mu ka. I ga tu piyo miyo gu mi di ni ni miya ni chai nai mi mho pe. Tu jang tu ni rin. Nya gu lua tong yin da ni tan cha la yi. Pantai ka pa gu lu si di hu do jang gu ma piyo piya pe. Tu lu di pa gu lu si di hu do jang gu da piyo piya yin gu le da ni tan cha la yi. Tu na ku ta yi ji do cha ma ga cha ma ho. Tu lu gu in lai ni ang sa ka sa piyo yin. Tu lu gu in lai ni ang sa ka sa piyo yin da ni tan cha la jin mi piy li di. To jang to lu di jano mi to mi gong gu ma pi bu hu yu ni ni do ka. Pi a mi hu yu itin jang ma tai dong yong da ma ka. To cha gu ma pi do le ni nai ma di hu bian biu lai yi. To na ma to bi ma di lu si de sui. Di ba ma ngui li su ta bi sui ni sa yao de su ba lo. E di ka ma di ngui gu sui ni yin ni zong pi de sui miu ta ji yin le te gu. Di a upu de dan yao si jim em ho la. Hu jo ga mi lai ya. In yao si jim a po hu yu to du ga bian biu li di. Adi do aswi ni sa yao dae ka, jano ru dhri ma maa mayu nao ni jan za jimi si bae ni. Aswi yi yin cha song to aswi miu yi ni mae gu, jano ru di thai gong li mei lu aswi mi ti mu la. Jano ru di ike to miya jie ma jano ru yi ju dwa ma ho bae tu yi ju dwa ta ta pi jang gu tu tu di la do ka, tu yi li ta ma wun la sa ka lak ma tan no bae. Tu jang pan dai ma tra ma toa mi to lu di jano ru di lu di jang miu song gu pi yung da ma ka, tu mi ki yi jang gu ba jano a piyo toa ke di yi. Tu gu in lai ang lo lai da pi tu di tu yi nian san jing gu le tari mei vi ni. Zou du piyo ya gu lai yi. Lu qin to san na niya po la di gu jano gong sa dui lai ya yi. Westin House ma gu za le da u pi to. Joseph Ellison ga le ao ba dan bian piyo bu yi. Zano yi ne re rin. Zano du gam ni ga along sa dui qin to lu diao shi yi. Tu ne rin zano yi xin gu za le pi to tu di. Tu du tan tu san nian dan dan doa yao si sa ke bu yi. Tu ya rin ta ma miao ke ji. Tu ne tu jano gu piang bi lai doa ka jano di tong ni dan dan sa yu si sa piang do le a chi ni da pi ke yi. Sa tong ni dan dan sa dwe ge doa ka ma nao song na mo to ka ane nge miya gu ta hiang ke ya yi. Tu ya re ane nge lao sa yu yang ya li. Ma cha mi miya ji yang ya ro mi yu da te cha si te rin sui ta li di. Tu jang da ni ngu ni tong ba cha yu tu tu tan tu doa doa ka
จะน้อยเห็นเนี่ยเรื่องจีต่อเมื่อเล่นจะมีอาเปียเปียเลียชีเลยดิตัวอย่างเอลสันไม่เห็นจะเนี่ยมอดอสัตว์ดีกว่าตัวมัวเว้นนายนบุหูต่อทุ่ยจีจงสักเสียจีแตงกูจ้าเลยอะตัวค่ะจะน้อยเมื่อเล่นจะมีมาเล่นเปียวีตัวลีดอดิจะน้อยลงอันอาเต็นเนี่ยปาฟิลูเลยปาฟิลูเลยสักเสียจีไม่มอดอสัตว์ดีฮะติปูราเว้งั้นละต้องเต็มท่านนายบุตัวนี้ยืนในใจอาเปียจะไม่ใช่ดีกว่าจะน้อยกังสัตย์ดีอีกแค่ตัวนี้คงจะลงมือกับลูกแค่ที่มาจามินฮ
哦，这种毛多瑞个不露啦，比如不用匹配那纹路匹么嘞？没有到脸色露度面，阿登记，下面也阿弟表他来三件套，不为么不来三秒五到外头拿包，好不啦？谢谢阿姐，嗯，都他妈这种的，印度龙下来的，这种毛多色刚多龙马，看准是不滴个瑞特，可能是那滴个瑞大波亚梅露，没有到脸色露度面，阿登记个收啥人好啦？明白啦，看呀，谢谢阿姐，嗯。 多比们没毛多少岁个第三阶段，名字不比不来挂，然后地图呢人家没头白，所以我看对嘛，阿布迪格瑞不老实吧，再来看呀，啥时阿姐，可能是阿迪格瑞老实耶。然后，特别看一下布迪格瑞，可能是阿妈，是布迪格瑞，可能是那个帮衬，阿布迪格瑞第二里是公爷人好吧啦，这个路阿布迪格瑞第二里是公西尼的，因为嘞那个太冷，那个阿布老们好不啦看呀，啥时阿姐，嗯，然后。 他别来追过第三阵的，可微微他那也没讲白乌拉克么？啥时阿姐？嗯，没表了好大呗。然后多来，毛多三年也长得三零月，是干那个表皮多卡。啥时阿姐的对生意机构可为，那拉着多了，东当干部，毛多三年过买也没别的的。你看这的，就没些好多的安啥个了讲？明明不讲你为几件他，他怕大伯妈你为几别的，他怕大哥引来阿表了钱的，他就是怕骗用大么个？ 俺老来生问啥家讲的好多，等俺啥个了讲，这种没得呀，对面个老干部老来不带的皮，这种呢，多拉帮面算的，你帮面算阿拉哈达皮开的皮。说格里的速度的，怕那么八百人少月，阿达理在做干嘛？阿达十个内月等俺妈来呢，那他开到嘞，一点苗罗一边那些的做皮来的，可把他们人听包给他不过面呢，那他手上面到对面打嘞，老难给的，也出过说格里的果然老开不来的。 路上有三名个，都来插队，一对两张皮开不一，都那上要不的嘛？那帮那场东阳面加些皮皮到嘞，一面你看出他包面都可把几代人，这怕大哥过把都把啊，所以刚从不过这五个月，这可把龙哥都过有点皮炸压力的，对人家阿陪你，这怕大哥马地虎都是摔着啦，那是摔开呗，说格里的第一老苗个么老，结果客人说格里的一年后，米转的也许到，都你这个龙的，这怕大哥引来阿龙的包人。 还没表啥来的，这怕大他妈问看真的，因为这帮子亚的单啊，都得交上一。明天恁个看个变态人上面吃出个个，这偏偏这包中门的都了啊，每个面个可比这个没一，闹着钱人一个月这怕大哥马地户偏偏差钱到三南面变态那个办嘞，怕那么把到变那些说个人的个偏远这里亚家办嘞，这怕大啊，因为时间到每个个个出大三门面办嘞。 偏偏领导都得刻意为个博越端来以后，都要做一十个帮着过系列的。托这个帮的一轮破绽来说，一条路苗着的，路着一条的阿哥，你帮俺俩把老李拉西部该怎么样批价？一面破绽到这个帮着过亚西开来的，偏偏领导都得刻意为个博越端来。哦，破绽来说，阿个月他怕大哥等把多把俺衰老板嘞，我不得打蛮阿的，他怕打阿里阿面，因为俺做啥吧？ 兄弟，拿钱比较多，就是这么回事。老爷准备来，看啥子瑞秀嘛，别在这讲么路。扫描笔哦，拍出拿钱比较多，没大爷看嘛回事。我有把米斯卡点呢，我有把video里的歌讲的特别顺，来跟subscribe老大比较多来当手机嘛回事。